ကျွန်တော်တို့ဟိုဘိုးနဂါးနဲ့ UNG MOD ကြားပေါ့เนาะဒီဘန္ဒာငွေအငင်းပွားမှုဒါဘိုးနဂါးလိုက်လွင်ပြီးပြောတာတွေကျွန်တော်အခုရက်ပိုင်းမှာကြားရတယ်ပေါ့เนาะဒါအပြင်ဒီလက်နက်ကိစ္စအပါအဝင်ပေါ့เนาะဘိုးနဂါးရဲ့ပြောပြချက်အရဆိုရင်အောက်ခြေပတ်ကပ်ပါနေသူနဲ့အဆင်မပြေတဲ့အပိုင်းအဲ့ဒီအပြင်ပူဆိုးတာဟိုသူ့ကိုပါလှုပ်ကြံဖို့အထီးရှိလာရဲဆိုတော့ဒါသူ့ရဲ့ပြောပြချက်ပေါ့เนาะဆိုကြားရတယ်နောက်ပတ်ကပ်ပါတွေအောက်ခြေမှာဟိုနိုင်တက်စီနေရန်ကားမှုတွေလည်းရှိနေတယ်ဆိုသူ့ပြောပြချက်ရသိရတယ်အဲ့တော့ကိုကျော်ဝေဖြိုးတို့ကဒါစကိုင်းဖိုရမ်ကပြောရေးဆိုခွင့်ရှိတယ်အားလုံးပဲမင်္ဂလာပါသုံးလုံး channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ channel ဟာဆိုရင်နေ့စဉ်သတင်းထိုးသတင်းသစ်တွေကိုတင်ဆက်ပေးနေတဲ့ channel ဖြစ်တာကြောင့်စောင့်မျှော်အားပေးဖို့ဖိတ်ခေါ်ချင်ပါတယ်ကျွန်တော်တို့ channel လေးကို subscribe လေးနေပြီးတော့ဖို့တောင်းဆိုချင်ပါတယ်လူလည်းဖြစ်တော့စကိုင်းဒေတာအခြေအနေပေါ့နော်အခုဘိုနဂါတို့ဖြစ်တဲ့အခြေအနေပေါ်မှာဘယ်လိုမျိုး forum အနေနဲ့သုံးသက်ချက်ရှိလဲဆိုတာသိလိုပါတယ်ဗျာ forum အနေနဲ့ကတော့ကျွန်တော်ကြဲကြဲပြန့်ပြန့်ဒါဟိုတိုင်းပင်ညှိနှိုင်းပြီးတော့ကျွန်တော်ဆွေးနွေးချက်တွေလုပ်နေတာပေါ့နော်ဘယ်လိုဒီပြဿနာတွေကိုဖြေရှင်းဖို့အတွက်ဘလို့ချင်းကပ်ပြီးဆောင်ရွက်ကြရမလဲဆိုတာကိုကျွန်တော်ကအဖြေရှာတဲ့အနေထားပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ forum ဖြစ်လာတာကပေါ့နော်စကိုင်းတိုင်းတွင်းမှာရှိနေတဲ့ဖြစ်နေတဲ့ပြဿနာတွေကိုဘလို့ဖြေရှင်းရမလဲဆိုတာ forum အနေနဲ့စုပေါင်းဆွေးနွေးတာပေါ့ဗျာ။အခုဖြစ်နေတဲ့ပြဿနာဆိုတာလည်းကျွန်တော်တို့စကိုင်းတိုင်းရဲ့ပြဿနာတွေတည်းကတစ်ခုပဲလို့ပြောလို့ရပါတယ်။အဲဒီတော့စကိုင်းတိုင်းနေမှာဖြစ်နေရလားဆိုတော့လည်းမဟုတ်ပါဘူးဒီလိုအငြင်းပွားမှုတွေပေါ့နော်။ဟိုဒီ EAO နယ်မြေတွေမှာတခြားဒေတာတွေမှာဟောဒါတော်လန်တဲ့ဒေတာအများစုမှာဒီပြဿနာတွေကတော့ကျွန်တော်နေစင်နေအများရင်ဆိုင်နေရပေါ့ကျွန်တော်တို့စကိုင်းတိုင်းကတော့ဘိုနဂါးနဲ့ဒီ MOD နဲ့ပြဿနာကတော့ online ပေါ်မှာ hot ဖြစ်သွားတာပေါ့ online ပေါ်မှာ hot ဖြစ်သွားတဲ့အတွက်ကျွန်တော်တို့လူတီများသွားတာမျိုးပဲရှိရပါဒီလိုလူတီမများပဲဖြစ်နေတခြားစကိုင်းတိုင်းမှာလည်းရှိတယ်ပေါ့တခြားနေရာတွေမှာလည်းရှိတယ်အဲ့ပြဿနာတွေကတော့အများကြီးရှိတယ်ပေါ့အဓိကကတော့ကျွန်တော်ဘယ်သူမှတရားရာဂိုင်းတော့မမှန်နိုင်ဘူးဘယ်သူမှတရားရာဂိုင်းတော့မမှားနိုင်ဘူးအဓိကကြတာကျွန်တော်တို့ကတော်လန်နေတဲ့အဖွဲ့အစည်းဖြစ်ရမယ်ပေါ့ကျွန်တော်တို့ကတော်လန်ကြီးကိုတစ္ဆာမဖောက်ပါဘူးတော်လန်ကြီးတစ္ဆာရှိကြတဲ့အဖွဲ့အစည်းချင်းဆိုရင်ကျွန်တော်တို့ပြဿနာကိုဖြေရှင်းလို့စိတ်ကိုဦးစားပေးပြီးတော့ကျွန်တော်ညီနိုင်အဖြေရှာသွားရင်တော့မရနိုင်စရာမရှိဘူးလို့မြင်တယ်ပေါ့အဲ့ဒီတော့ကျွန်တော်တို့ဘလို့ညီနိုင်အဖြေရှာကြမလဲဆိုတာချင်းကပ်မှာပေါ့ဗျာဟုတ်ကဲ့ပါโอเคအဲ့တော့ဘိုနဂါကတော့သူ့ဘက်ကအမြင်နဲ့သူထုတ်ပြောတယ်တပူ MOD နဲ့ပတ်သက်ပြီး MOD ဘက်ကတော့လောလောဆယ်အထိပြန်လည်ဖြည့်ရှင်းတာကျွန်တော်တို့ဖြည့်ရှင်းတယ်ဆိုတာတက်ပေါ့เนาะပြန်ပြီးဒါတွေကိုဟိုရှင်းပြတာမျိုးမတွေ့ရသေးတဲ့ခါမှာကျွန်တော်တို့ဒီနေရာမှာပါတွေ့ရလဲဆိုတော့ဂျာဆိုရှယ်အင်ဖလူအင်ဆာတယောက်ကဝင်မိတာပြောတယ်ပေါ့เนาะဘိုနဂါနဲ့ပတ်သက်ပြီးတစ်ဖက်ကအချက်လက်တွေနဲ့ပြောတဲ့ခါမှာအခုကဟိုပြည်သူလူထုဂျာမှာဘယ်လိုဖြစ်သွားလဲဘက်နှစ်ဖက်လိုဖြစ်သွားတာပေါ့เนาะဟို MOD ဘက်မှာယက်တီတဲ့ဘက်ကတစ်ဖက်ဘိုနဂါကိုထောက်ခံတဲ့ဘက်ကတစ်ဖက်အဲ့ဒီထောက်ခံသူတွေအချင်းချင်းဂျာမှာလည်းအငင်းပွားမှုတွေနဲ့ဘက်လိုဖြစ်လာတာပေါ့เนาะတွားနေတဲ့လမ်းကြောင်းပေါ်မှာဟိုဘက်အပြိုင်မှုတွေဖြစ်လာတော့အဲ့ဒီအချင်းတွေကတော့ဟိုမဖြစ်သင့်ဘူးလို့ယူဆမှာပေါ့အားလုံးကအဲ့ဒီပေါ်မှာကိုကျော်ဝေဖြိုးလို့ဖိုရန်နေနေပေါ့เนาะအဲ့လိုဒီလက်နက်ကင်ချင်းချင်းဘက်တွေဖြစ်လာတဲ့ပေါ်မှာဘယ်လိုမြင်လဲဘာတွေလုပ်တဲ့နေထင်လဲအဲ့ဒါကတော့ကျွန်တော်တိတိကျကျစဉ်းစားရလိမ့်မယ်ပေါ့เนาะဟိုကိုကိစ္စကနဲ့ပြောရရင်တော့ပွဲဖြစ်တာအွန်လိုင်းပေါ်မှာပွဲဖြစ်တာပေါ့လူစိတ်ဝင်စားမှုခံရတော့ကြတော့အပြန်အလှန်အငင်းပွားရတယ်ပေါ့အငင်းပွားတော့ကြတော့ကိုတန်ရာတန်ရာဘက်ကိုဝင်ပြီး debate လုပ်ကြတယ်ပေါ့နော်အဲ့ဒီအနေထားဖြစ်ပါတယ်အဲ့ဒီကြတော့အွန်လိုင်းနဲ့မြေပြင်တွေက 100% ဓာတ်ရိုက်ဆက်ဆက်လားဆိုတော့လေအလောက်ကြီးတော့မဆက်ဆက်ပါဘူးဟိုမဆက်ဆက်ဘူးဆိုပေမဲ့အွန်လိုင်းရဲ့တက်ရောက်မှုတချို့ကလည်းမြေပြင်မှာရှိနေတယ်ဆိုတာငင်းလို့မရဘူးလေအငင်းပွားလို့မရအောင်အဲ့တော့ဟိုအတက်နိုင်ဆုံးတော့ဘယ်သူဘက်ဘယ်ဝဘက်နေနေပေါ့နော်ကျွန်တော်တို့ကဟိုလူတိုင်းမှာဟိုမှားနိုင်တယ်အမှားရှိကြတယ်ဒါပေမဲ့ကျွန်တော်တို့ကအမှားကိုလက်ခံရမယ်အမှားကိုလက်ခံပြီးကျွန်တော်တို့နောက်တစ်ခုကကြတော့ဖြည့်ရှင်းရမယ်ပေါ့ဖြည့်ရှင်းတဲ့အခါမှာလည်းတာစီနာစီသဘောမျိုးနဲ့ဖြည့်ရှင်းမှာမဟုတ်ဘဲနဲ့ကျွန်တော်တို့ဒီတော်လန်ရေးကြီးရှေ့ဆက်နိုင်ရေးအတွက်အတူပူးပေါင်းပါဝင်နိုင်ရေးဘာတွေဆက်လုပ်လို့ရလဲဘာတွေဆက်လုပ်လို့မရတော့ဘူးလဲဆိုတာနဲ့တိတိကျကျညှိနှိုင်းဖြည့်ရှင်းဖို့လိုတာပေါ့ဒီတိုင်းထိုင်ပြီးအငင်းပွားပြီးတော့ဟိုဆဲဆူနေကြရင်လည်းပြီးသွားတာမှမဟုတ်တာပေါ့နော်တော်လည်းရပြီးမသွားဘူးလေအဲ့တော့ကျွန်တော်ကတိတိကျကျစနစ်တကျချင်းကျပြီးတော့လှုပ်ဆောင်နိုင်ဖို့တော့လိုမယ်လို့မြင်ပါတယ်အဲ့တော့ online မှာပွဲဖြစ်တာကတော့ဟိုဒါဖြစ်လိဖြစ်တာရှိတဲ့သဘောပဲလေဒီဘိုနဂါပွဲမှာမဟုတ်ပါဘူးတခြားအရင်တော့လည်းပွဲဖြစ်တာပဲလေကျွန်တော်စကိုင်းဖိုရမ်ခေါ်ကြတော့ကလည်းအဲ့လိုပဲပွဲဖြစ်ခဲ့တာပဲပေါ့အဲ့ပွဲဖြစ်တယ်ဆိုတဲ့ကိစ္စနဲ့ပတ်သက်လို့တော့အရေးကြီးတာကျွန်တော်ဒီပြဿနာကိုရေရှည်ဆက်တယ်မသွားအောင်လို့ဘယ်လိုဖြေရှင်းကြမလဲဘယ်လိုချင်းကပ်ကြမလဲဆိုတာကိုပဲကျွန်တော်ဦးစားပေးတဲ့နေချင်ပါဟုတ်အဲ့ဒီညမှာဟိုစိုးွားတယ်သူပြောရမယ့်အချက်တစ်ချက်ကဟိုဘိုနဂါကသူထုတ်ပြောတာပေါ့သူ့ကိုအသက်အန္တရာယ်အထိပါချင်းချောက်လာမှုရှိတယ်ပေါ့နော်ဆိုတော့ဒါကတစ်ပိုင်းအဲ့တော့ကတခြားဟိုတည်င်းနေမြေပြင်တည်င်းနေကျွန်တော်ကတည်င်းလုံနေတော့ကြားနေတိနေတိုင်နေရဇာတွေလည်းရတယ်လေဆိုတော့မြေပြင်မှာပတ်ကပ်ပတွေရဲ့လက်နက်ကင်ပြီးတော့ဟိုနိုင်ချက်စီနေလုံမှုဟိုတက်ဖြတ်မှုတွေပါအဲ့လိုရှိလာတာလေတော်တော်ကြေကြေပြန့်ပြန့်ပေါ့ဆိုတော့အဲ့ဒီအချိန်တွေကျတော့တော်တော်လေးဟိုလူစုအတွက်ထိခိုက်မှုတွေဖြစ်လာပြီလေဆိုတော့အဲ့ဒီအချိန်တွေမှာဟိုဆရာကျော်တို့အနေနဲ့ဘယ်လိုမြင်လဲဘယ်လိုသုံးသပ်လဲအဲ့လိုဖြစ်နေတဲ့မြေပြင်အချိန်တွေရောဘယ်လိုပြောချင်လဲဗျ
ป้าก็ป้าสิว่าเราเปิดจะเปิดไปสิบาทเดียวอารมณ์ปีดูเดียวก็งงย้อนไปปีเดียวดูแบบนี้เลยเพราะเราจะรู้ว่าเราปีดูกลับไปจะเปิดลูกคอมาพอที่เล่นนักการทะเลตอนนี้เล่นนักการเย็บบริเวณอารมณ์ไอ้เจ้าเออมีเบี้ยมาเจ้าตานาเรียมีอะไรบ้างสกายได้มาหมดที่ข้ามาเลยอารมณ์ไปที่อาเลลูฟิวเจอร์มูเรียมีอะไรสิ่งนี้จะทำไปเลยตรงนี้เนี่ยตรงนี้เราเราก็ไปที่เอวเนี่ยคู่มาเลยอารมณ์ไปเลยเอวตะโกยันในปีที่ว่าเจ้าหน้าดูในเส้นนี้เราอยู่ดีปีอยู่ดีทั่วลาเราโอ้เบี้ยจ้าละไปเลยอารมณ์ไปนี่อะไรมาอะไรที่อาเลลูฟิวเจอร์มูเรียสิ่งนี้เราไปอะไรไอ้เจ้าตานาเชิงแก้ปูว่าจะเราถ้าเชิงแก้ดีจะมีเนี่ยเชิงแก้มาบ่เนาะไปรู้เชิงแก้เลยส่วนจันรู้ว่าซีเอทีสมุกาลามาจันรู้ว่าโอ้อเมริกาจะเบี้ยจ้าละซีโอซีจะเชิงนอกก่อนนะบ่เนาะอเมริกาซีเซนมุกดีอเมริกาซีเซนมุกตะคู่เรียนบ่เราถ้าซีโอซีตะคู่บ่กู้ดอกก่อนได้ลูกคนเราบ่เนาะสิทธิ์ดีรอจีนเว็บบ่สิทธิ์ดีรอสุดว่าจันรู้เบี้ยวันเล่นกันถ่ายได้ดูแลสิทธิ์ดีรอเว็บบ่เนาะเนมเบอร์ปารีมิชิวยะตู้มาโอ้ปากกาปาพีดีเอฟดีเอลดีเอฟบ้ามาไม่ชิวไอ้เล่นกันถ่ายได้ดูแลค่ะจันรู้สิทธิ์ดีรอเว็บทุกทีตอนนี้โอ้เชื่อดูบีเล่นนักการทาร์เรตุรีอาแต่แกเสด็จดอรีบอกละไอ้เสด็จดอรีมาจันรู้ไล่หนามเจ้าวดีชีไอ้เจ้าวดีอาปารีมาเล่าอย่างเลยสูบีดอจันรู้ทุกเปลี่ยนทาร์เราชีอาบ่เนาะทุกเปลี่ยนทาร์เราชีเป็นไงจันรู้ว่าปารีเล่าอย่างมาเลยสูเลยเสด็จดอเลสเวเลชีอาเนาะบ่เนาะอะไรมาทารีจันรู้ว่าโอ้มาเล่าอย่างนี้เล่าอย่างนี้นักคู่ป้องบีดอจันรู้ปีดูรู้รู้ป้องมาบ่เนาะบลูรีเจ้าจะทำเลยสุดเลยเจ้าวัวกูเข้าวัวประสูรุ่มเยี่ยงระวังก่อนอันลูกลูกบอกเลยจังว่าเปลี่ยวละรอออันลูกลูกไล่เฮ้สุดเปลี่ยวภาษาการเปลี่ยวไล่ดอกเยี่ยงเนี่ยเดียร์ที่เดี๋ยวรอลูกอะไรกันอะแค่เด็กคนน้องจังว่าที่มาสกายได้มาสุดเลยจังว่าที่ที่ตากันแต่ยังจะพูดอีกสิ่งเราจะรอที่ปากกาพาริปาพาริสิ่งเราจะเอาช่วยพูดอีกสิ่งเราจะไปพูดอีกสิ่งคนน้องไอ้พูดก็ลองสู้เดียวจังว่าพาริลูกจะทำเลยสุดที่สุดที่รอและส่วนลูกหางคนน้องอันลูกหางมันเพียงหัวจุดได้ที่ท่านโยสาวที่เพียงยามินุพัจจ์สวรรค์ในนี้มาบิวอะไรอยู่แต่เกล็ดด้วยมันรู้จริงจังรู้สองอย่างเลยอันรู้จริงจังรู้สองในนี้มาว่าพาริแค่แค่ได้สิ่งแต่เลยคนน้องแต่เกลูไม่จริงจังยังมุสุเลยพาริไม่จริงจังจ้าอะไรไอ้ไม่จริงจังในตุลีโยชิดาตุลัวพาริจังพิจารณาสิ่ทีนี้ชาจาสันนิษฐานว่าเช่นกับีเล่าสาวนายมูดรู้เลยว่าน้องกูแต่นั่นนี่ตากาลามาแล้วนักการตัวนี้นั่นนี่โจกาลามาโรดีเจตนาเรียตัวพี่เคราลีเลชีเดพี่นิราลีเลชีน้องทะเลดีอานาลีฮานเองมาบ่เนาะเอออาเซียนพี่ทะลุดูมาดีรูออร์เรกูเลชันที่ทีชาจามาชีดีเลยครับเล่าเหตุการณ์เนี่ยมาอยู่เนี่ยย้ายปอเหล่ามาได้ไหมอะไรอะจะรู้ว่าดีได้เนาะปีต่อเลยอย่างอุปนอจันรู้มาดีเดต้าเรียเช่นละดีที่ที่ใช้ทำได้ทำไหมแต่ยามยาดามูจันรู้พอสองนายไหมปนอจะจันรู้เนี่ยนะเกี่ยวกันเลยที่อัตวินกุบยองอีกาละแต่ยามยาดามูปนอ transition ใน justice ว่าเนี่ยนะเกี่ยวเอออะไรมาเข้ากูเดียจันรู้ว่า entering justice ปนอจากาละมาเลยแต่ยามยาดามูชีวด้วยจูซาสยาลูดีเลยปนอที่ที่อะไรลบยูเจมูดีฮะจันรู้ว่าเจตนาอีกทีอะไรอยู่พิเศษหมดเลยที่ก็ยังแข็งสิ่งก็จันรู้ว่าที่เจตนาอีกลักษณะเลยลักษณะอยู่อะไรอยู่ไปรู้พิเศษยังไงเออเราอะไรเจตนาอีกไม่เพียงรู้เล่าจำเลยจ้ะจันรู้ว่าสังเวยผู้รู้อะไรสังเวยมาด่าเห็นจันรู้ว่ายิ่งใช่มาจันรู้ตัวแรงยิ่งมาตัวแรงยิ่งมาปีดูเนี่ยตัวแรงยิ่งทำอะไรส่วนยิ่งเนี่ยงาลุ่มไปยิ่งไม่ใช่งามันเองไงบุญยาอะไรแบบปีดูรีที่ตัวแรงยิ่งทำอะไรสิ่งเดียวตัวไอ้ตัวแรงยิ่งยิ่งใช่ตีแรงมันรวยรู้ไม่ใช่ไหนบุญยายิ่งใช่ตีแรงมันรวยเราไม่หมดไม่ใช่ไหนไอ้ตัวอะไรบุญยาตีกูจันรู้ว่าเลสเวอรี่ยูซูอาเมนเอาอย่างติดติดชาจ้าโอ้ปีนี้ไปอุดรเลยแต่ยาทั้งเช่นเจ้าเลยที่จ้ากันละแต่ยามยาตายอันนี้เนี่ยพอสาวมุดรู้เลยวะเนาะอะไรบุญยาที่เอาแต่อุดยาวเท่านี้จันรู้ผู้นั้นชิมยาวอีเองอาจูเนี่ยแหละมาบีบูที่ตัดสัญญาปอนอ่ะเอ็นยูจีเอ็นยูซีซีอ่ะป่าวเองที่ตัดสัญญาแต่วันชิดูดีอารมณ์ปูบ้องสองเรียมไม่กี่สาบชิดเดียวเนาะถ้าที่กี่สาจะรู้จังรู้ว่าเงี้ยบ้านนี่ตรงยาวอารมณ์ปูบ้องสองเรียมเนี่ยถ้าปูบ้องบีสองเรียมรู้เลยพิเศษรู้เลยสีดานาลีอารมณ์มาชิบูรู้ไปแล้วครับโอเคแล้วบุญกากูจะเล่าพี่เนี่ยกี่สาลีเปียนตัวออกมาแล้วบุญกากูตู้เย่ชิมยูซาเจตูคันซานี่อะไรตูประกาศพิจารณาเสียตูทบอยู่เลยดีพี่นี่แหละดีพี่สินพิจารณาพี่สินมาโฟรันนี่เนี่ยบ่เนาะเสียจรุ่นนี่เนี่ยตัดสายดูอารมณ์เนี่ยบ่เนาะสกาပြောတာမျိုးရှိပြီလားဗျာဟုတ်ပထမဆုံးကျွန်တော်တို့လောက်ရမှာတော့ဒီကျွန်တော်တို့အမြန်ဆုံးဟိုကျွန်တော်တို့တွေ့ရမယ်ဗောနော်တွေ့ပြီးတော့ကျွန်တော်တို့ကတက်ဆိုင်ရာဆိုတာဒီကျွန်တော်တို့ဒီဖိုရမ်မှာပါဝင်ရတဲ့တော်လိုင်းအင်အားစုကြီးအချင်းချင်းလဲကျွန်တော်ကစကားပြောရမှာဗျာစကားပြောပြီးတော့ဘလို့ဒီဟာကိုဘလူနီနဲ့ချင်းကပ်ဖြည့်ရှင်းရမလဲပေါ့အခုတော့ကျွန်တော် working group တွေချင်းချင်းပါတော့ပြောနေကြပြီပေါ့နော်ဒါကြီးတို့ဘလူချင်းကပ်ကြမလဲဘလူဖြည့်ရှင်းရမလဲဒီတိုင်းကြီးကျွန်တော်ကဂျောင်းဝင်ဖြန်ကြီးတဲ့ပုံစံမျိုးလောက်နဲ့လဲဒီဟာပြီးမသွားဘူးလीအဲ့ကြတော့ကျွန်တော်က
ဖြည့်ရှင်းတဲ့နေရာမှာကျွန်တော်ကိုယ်တိုင်ကပြဿနာကိုတီးလေလူတဲ့စိတ်စီရနာနဲ့ကျွန်တော်ကလောက်အောင်ပါပေါ့နော်အားလုံးကတော်လိုင်းကြီးတစ္ဆာနဲ့ကျွန်တော်တို့ပြဿနာပြည်လေကိုအဓိကထားပြီးတော့ဝိုင်းဝန်းပူးပေါင်းဆောင်ရွက်ကြမယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့ပဲကျွန်တော်ကတော့ချင်းကဲရလိမ့်မယ်လို့မြင်ပါတယ်ခင်ဗျာလက်တလို့တော့ကျွန်တော်တို့အခွင့်အရေးတွင်းမှာပဲဆွေးနွေးနေဆဲပဲရှိပါသေးတယ်ဟုတ်ကဲ့โอเคအဲ့တော့ဟိုဒီလိုမျိုးစကိုင်းဒေတာမှာပေါ့เนาะဒီတစ်ခုတည်းမို့ပြဿနာတော့အများကြီးရှိတယ်ဒါတွေအလုံးကိုတကယ်လို့စကိုင်းဖိုလန်အနေနဲ့ပေါ့เนาะဒီထက်ပို့ပြီးတော့စုစည်းနိုင်လာမယ်ဒီထက်ပို့ပြီးစကိုင်းဖိုလန်ပို့ပြီးရီမန်းချက်တွေအောင်မြင်တဲ့ဟိုစုဖွဲ့မှုဖြစ်လာမယ်ဆိုရင်ဒီပြဿနာတွေကဟိုပြေလည်သွားမယ်လို့မျှော်လင့်နိုင်လားအာနာလီဟာနဲ့မျိုးတွေကိုစကိုင်းဖိုလန်နဲ့ဝင်ပြီးတော့ထိန်းချောင်းနဲ့လှုပ်ဆောင်နိုင်မယ်လို့မျှော်လင့်လားဒီနေ့ကာလမှာအခုလိုပြဿနာတွေဖြစ်နေကြမှာစကိုင်းဖိုလန်အနေနဲ့ပို့ရေးကြည့်လိုက်လို့ယူဆလားအဲ့ပေါ်လဲထင်မြင်ချက်လေးပြပါဦးဟုတ်ကျွန်တော်တို့ဖိုရန်အစတွေကျွန်တော်တို့ပြောခဲ့တာရှိတယ်လေမတူညီတဲ့ဟိုအလွှာတွေကြားမှာဖြစ်နေတဲ့လေဟာနယ်တွေကိုကျွန်တော်ကဝိုင်းဝန်းပူးပေါင်းအဖြေရှာဖို့အတွက်ကျွန်တော်စုပြီးစကားပြောတဲ့ပလက်ဖောင်းတစ်ခုဖိုရန်ကိုဖန်တီးခဲ့တာအဲ့တော့ကျွန်တော်ရဲ့မူလဗူတာမျှော်လင့်ချက်ကဒါတွေကိုကျွန်တော်တို့ပြည်လည်နိုင်စေဖို့နောက်ပြီးအဲ့လိုပြည်လည်ခြင်းအပြင်အချင်းချင်းစုစည်းညီညွတ်စွာနဲ့တော်လိုင်းကိုနောက်တစ်ဆင့်တက်နိုင်ဖို့ပေါ့နော်ကျွန်တော်ကအဲ့ဒါကိုအဓိကထားပြီးကျွန်တော်ကလောက်ကြတယ်စကားပြောကြတယ်စုပြောကြတယ်ဖြည့်ချင်းကြတယ်ဆိုတဲ့အတွက်ကျွန်တော်မူလရည်ရွယ်ချက်ကမပြောက်ဘူးပြဒီတိုင်းပဲကျွန်တော်ဆက်သွားမယ်ကျွန်တော်ရဲ့အန်ဒီမရည်မှန်ချက်ကတော့ပြဿနာအလုံးဖြည့်လေရည်ဖြည့်ချင်းတဲ့အခါမှာလည်းပြည်စီဆိုပြီးတော့သွားတာမဟုတ်ဘဲနဲ့ကျွန်တော်တကယ်ကိုအခြေလေညှိနှိုင်းဆွေးနွေးပြီးတော့ဖြည့်ချင်းနိုင်အဲ့လိုဖြည့်ချင်းနိုင်နဲ့တကယ်လို့နောက်ထပ်ပြဿနာတွေဖြစ်လာခဲ့လို့ရှိရင်လည်းဖြည့်ချင်းနိုင်တဲ့ platform တစ်ခုပေါ့နော်ဟိုကျွန်တော်ဟိုပထမဖူရန်မှာပြောခဲ့သလိုတိုင်းပေါ်ရီပေါ့နော်ဒီတိုင်းအဆင့်ရှိတဲ့ဒီပေါ်ရီတရက်ပေါ့အတိုင်းငန်းကောင်စီလိုပဲခေါ်ခေါ်ဟိုပေါက်ဆက်ပြည်နိုင်ပေါ်ရီလိုပဲခေါ်ခေါ်ပေါ့အဲ့လိုမျိုးဖြစ်လာရင်တော့ကျွန်တော်ပို့ပြီးတော့မြန်မြန်ဆန်ဆန်ထိထိရောက်ရောက်ဖြည့်ရှင်းနိုင်မယ်လို့ယူဆတယ်ပေါ့အဲ့ဒီအတွက်လည်းကျွန်တော်ဟိုပြောခဲ့ကြတယ်တောင်းဆိုခဲ့ကြတယ်စုခွဲဆွေးနွေးခဲ့ကြတယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်ရဲ့မူလဗုဒ္ဓရည်ရွယ်ချက်ကအဲ့ဒါပါပဲလို့ဟုတ်ကဲ့ပါဟုတ်ကဲ့ဆရာကျော်အဲ့တော့နောက်ဆုံးအနေနဲ့ပေါ့နော်အခုဘုန်းကားဖြစ်တဲ့ဟိုပြဿနာလိုပဲဆိုကြပါစို့အဲ့ဒီမှာဘက်တီလည်းဖြစ်လာပြီးညှင်းခုမှုလည်းဖြစ်လာပြီးဆိုတော့ဘုံတကားအပါဝင်တက်ဆိုင်သူအားလုံးနဲ့ဒီဘက်တီဖြစ်နေတဲ့လူလူတွေကြာပြေးတဲ့တွေကြာမှာပေါ့နော်တခုခုပေါ့အကြံပြုချက်လေးပြောမယ်ဆိုရင်ဆရာကျော်နေနဲ့ပါများပြောပေးလို့လဲဆက်ဟုတ်ဆိုတော့အစကားပဲပြန်ဆက်ရမှာပေါ့နော်ကျွန်တော်ကဟိုမမားတဲ့သူမရှိပါဘူးကြာမမားသေးတဲ့သူရှိကောင်းရှိနိုင်မယ်မမားတဲ့သူမရှိပါဘူးလူတိုင်းကကျွန်တော်ကမားကြာကျွန်တော်လည်းမားခဲ့တာပဲပေါ့နော်ကျွန်တော်ကိုယ်တိုင်ကမိုဒီယိုဝေဖန်နဲ့ဘာတွေဝေဖန်ခဲ့ကြအောင်ဆိုတော့ကျွန်တော်ဒီတာဆိုင်ရာကောင်းဆောင်တွေကိုအတိအမှတ်ပြုပေးပါသူတို့ကိုလုတ်ပိုင်ခွင့်ပေးပါပေါ့နော်သူတို့ကိုလုတ်ပိုင်ခွင့်ပေးပြီးသူတို့စီမှာတော်လန်ကြီးကိုရင်းနှီးမြှုပ်နှံပါလို့ကျွန်တော်တို့အကြံပေးကြတယ်ပေါ့အဲ့လိုအကြံပေးတဲ့အခါမှာလေအမလို့အမရဖြစ်ပြီးဝေဖန်တာရရှိတာ NUG ကဒေတာဆိုင်ရာကောင်းဆောင်တွေကိုအများကြီးထောက်ပံ့မပေးဘူးပေါ့ဒါပေမဲ့အခုဖြစ်ကြတဲ့အခါမှာအပြန်အလှန်ဖြည့်ရှင်းတဲ့ဇကာကိုနားထောင်ကြည့်တဲ့အခါမှာကျွန်တော်ဟို MOD ကလည်းအတိုက်အတာတစ်ခုထီတော့ဒေတာဆိုင်ရာကောင်းဆောင်တွေပေါ့နော်ဟိုပေးထားတာရှိတယ်ဆိုတာကျွန်တော်တို့သိရအဲ့ဒါကျွန်တော်မှားပါတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ကျွန်တော်ကဟိုအဲ့ဒါတွေကိုတည်တည်ချာချာမသိပဲကျွန်တော်ကပြောခဲ့ကြတာအဲ့ဒီအတွက်လည်းကျွန်တော်ကဝန်ခံရမယ်ဟောသူဒေတာကောင်းဆိုင်ရာခေါင်းဆောင်တဦးတယောက်ကို तू ဟိုထောက်ပံ့ခဲ့တာရှိပါလားဆိုတာပေါ့နော်ဒါကုဏကားရဲ့ live တွေထဲမှာလည်းပါပါတယ်ထောက်ပံ့ခဲ့တဲ့ကိစ္စရက်တွေပေါ့နော် NUG ရဲ့ထောက်ပံ့တဲ့ကိစ္စရက်တွေအဲ့လိုထောက်ပံ့တဲ့အခါမှာလည်းနောက်ထပ်ပုံစံမတူတဲ့နောက်ထပ်ပြဿနာတွေမျိုးကထပ်ဖြစ်လာတာပဲလေအဲ့ဒီမှာလည်းဟိုဘာတွေဖြစ်ကြတုံးဆိုတော့ကျွန်တော်အတူတစ်ချောင်းမှမရသေးတဲ့ယင်းနေကိုယ်တိုင်ကအတန်းတွေထွက်လာတာမျိုးပေါ့နော်နောက်ထပ်ပြဿနာတစ်ခုကထပ်တက်လာတယ်။အာကျွန်တော်တို့တည်ရင်ကြဘာမှမရဘူးဘသူကြဘလောက်ပေးတယ်ညာလူကြဘလောက်ပေးတယ်ပေါ့။အဲ့ဒီကြမှာကျွန်တော်တို့ကလေဩ MOD မှာလည်းအဲ့ဒီပြဿနာတွေရှိတယ်ပေါ့နော်။အဲ့လိုလုပ်လိုက်ရင်ပြည်လဲသွားမယ်သူကျွန်တော်တို့ထင်ခဲ့ပေမဲ့တကယ်တမ်း 100% မပြည်လဲဘူးဗျ။အဲ့ဒီတော့ကျွန်တော်တို့ကဒါကလူတိုင်းလူတိုင်းမှာဒါဟိုကိုထင်တာတိုင်းကမှန်းမနေဘူးဆိုတာကျွန်တော်တို့ပထမဆုံးနှလုံးသွင်းရအဲ့ဒါကိုနှလုံးသွင်းပြီးတော့မှကျွန်တော်တို့ကဒီအငင်းပွားမှုတွေထဲကျွန်တော်တို့ဒီပြဿနာကိုဘယ်လိုနည်းနဲ့ချင်းကပ်ပြီးဖြေရှင်းအောင်မြင်နိုင်မလဲအဲဘယ်လိုနည်းနဲ့ဟိုတယောက်နဲ့တယောက်အပြစ်တင်နေကြလို့ရှိရင်တော့ဟိုကြာရင်ဟိုအကြောင်းအကြီးတစ်တည်းကြီးလာပြီးတော်လည်းထိခိုက်နိုင်တယ်ပေါ့နော်အဲ့ဒီအချက်တွေကိုကျွန်တော်တို့တည်တည်ချာချာစဉ်းစားရမယ်စဉ်းစားပြီးတော့အဲ့ဒီစဉ်းစားထားတဲ့အချက်တွေနဲ့ပဲကျွန်တော်ကဘာလို့သွားမလဲဆိုတော့ပြဿနာကိုပြေလည်စေရေးကိုဦးတည်ပြီးကျွန်တော်ချင်းကပ်ဆောင်ရွက်ဖို့လိုပါလိမ့်မယ်ဗျအားလုံးကိုကျွန်တော်အကြံပေးချင်တာလေအဓိကအဲ့ဒါပဲပေါ့နော်ကျွန်တော်နံပါတ်1အချက်ပြဿနာကိုလက်ခံရမယ်အဲနောက်ပြနံပါတ်2အချက်ကကျွန်တော်ဟိုတက်ဆိုင်ရာအားလုံးပေါ့နော်ဟိုပြဿနာကိုပြေလည်ခြင်းနဲ့အဲစေတနာနဲ့ကျွန်တော်ဝိုင်းဝန်းလှုပ်ဆောင်ရမယ်အဲ့လိုလှုပ်ဆောင်လို့ပြဿနာဟာပြေလည်သွားပြီဆိုရင်ကျွန်တော်ကဟိုတားရွှေဦးထမ်းလာတဲ့ဂိမ်းကြီးမှာပါဘာဖြစ်လို့ဆိုတော့နှားသွားတဲ့အရာတိုင်းလွဲချော့သွားတဲ့အရာတိုင်းဟာဒီသိပ္ပံပညာမှာ experimentary လုပ်တဲ့အခါမှာပေါ့ပြောတဲ့စကားရှိတယ်။ဟာဒီအားမင်းမှားသွားလားမှားသွားတာမဟုတ်ဘူးမမှန်တဲ့နည်းတစ်ခုကိုတွေ့သွားတာပေါ့မမှန်တဲ့လှုပ်ထုံးလုပ်နည်းတစ်ခုကိုကျွန်တော်အသေးတွေ့သွားတာပဲဖြစ်တယ်ပေါ့နော်အခုလဲကျွန်တော်ကအဲ့လိုပဲယူဆပါဒီဟာကျွန်တော်က
အချင်းချင်းအငင်းပွားကြခြင်းအပြင်ဟိုတော်လန်ကြီးကိုတောင်ယူကထိခိုက်စီပါလားဆိုတဲ့အချက်ချက်တစ်ချက်ကိုကျွန်တော်တွေ့သွားတာဖြစ်တယ်အဲ့လိုနောက်ကြရင်မထိခိုက်အောင်ကျွန်တော်ဘယ်လိုလုပ်ကြမလဲဆိုပြီးဆက်ပြီးတော့ကျွန်တော်ချင်းကပ်သွားဖို့လိုတယ်ပေါ့နော်အဲ့လိုပဲအကြံပြုချင်ပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ဆရာကျော်ကျေးဇူးတင်ပါတယ်ဗျအခုလိုမျိုးအချိန်ဒီပေါ်မှာနော်ဟိုဘယ်လိုမျိုးဖြည့်ရှင်းနိုင်မလဲဆိုတဲ့အပိုင်းစဉ်းစားချက်မျိုးအခုလိုအားလုံးအတွက်ချပြပေးတဲ့အတွက်ကျေးဇူးထူးတင်ပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့